ဝိကျမနဲ့နှုတ်ခဘတောကိုတို့ရအောင်เนาะကျမအနေနဲ့အထူးပဲစိတ်လွှားရှားတဲ့နှုတ်ခဘတောကကျမရဲ့အသက်တာထဲမှာဒီနှုတ်ခဘတောအထူးပဲကောင်းကြီးဖြစ်စေတဲ့နှုတ်ခဘတောဖြစ်တယ်။အဲဒီမှာနားထောင်နေညီကိုမတို့မတစ်ယောက်ချင်းစီတိုင်းအတွက်လည်းဒီကာလမှာဘုရားစကားပြောတဲ့အရာ Prophetic Message ဖြစ်လိမ့်မယ်လို့ယုံကြည်တယ်။ဒီအသက်တော့ကောင်းကြီးဖြစ်စေပြီးတိဆောက်စေတဲ့နှုတ်ခဘတောဖြစ်လိမ့်မယ်လို့ကျမအထူးပဲယုံကြည်ရဖြစ်တယ်။အဲ့တော့ကျမနဲ့အတူနှုတ်ခဘတောတစ်ပိုက်ကိုအတူတကွဖတ်ရအောင်။ Hebe ခန်းကြီး6အငယ်7ကိုအတူတကွဖတ်ရအောင်။ နတ်တော်တနောရှိသည်မြသည်ပြင်းရခြင်းနှင့်ကဲလို့၍ယုံကြည်ခြင်းနှင့်တီးခံခြင်းအားဖြင့် ကတိတော်တို့ကိုအမွေခံရသောသူတို့နီးတူခြင်းနိုင်မည်အကြောင်းထိုတို့သောလုံလဝရီယာကိုထုံ၍အဆုံးတိုင်အောင်ယုံမှားခြင်းနဲ့ကျင်းသောမျော်လင့်ခြင်းနဲ့ပြည့်စုံစေခြင်းကငါတို့သည်အလိုရှိကြ၏အာမင်အဲ့တော့ဒီချမ်းသာကပေါလို့ရေးတဲ့ချမ်းသာဖြစ်ပါတယ်ပေါလို့ကဘာပြောလဲဆိုလို့ရှိရင်ယုံကြည်ခြင်းနဲ့တီးခံခြင်းအဖြင့်ကတိတော်ကိုအမွေခံရတဲ့သူတွေလိုမျိုး အတ္တရှင်မာတဲ့။ဟုတ်။ကျန်စာသေးမှာဖရာသိခင်ရဲ့ယုံကြည်ခြင်းသူရဲကောင်းတွေမျာ न, न းစွာရှိပါတယ်။အဲ့ဒီသူတွေဟာယုံကြည်ခြင်းနဲ့သ í ခံခြင်းအပြင်ဂတိတော်တွေကိုအမွေရခဲ့တာဖြစ်တယ်။ဖရာဂတိပေးတယ်။ဒါပေမဲ့အဲ့ဒီဂတိတွေကိုပိုင်ဆိုင်ရဖို့ရတဲ့အတွက်ကယုံကြည်ခြင်းနဲ့ ဒီကံကြံလို့ရဲလို့ဒီကျန်းစာကပေါ်ပြနေတာဖြစ်တယ်အဲ့ဒီလူတွေကိုကြိပ်ပြီးတော့အဲ့ဒီလူတွေလိုမျိုးအသက်ရှင်ပါတည်းအောက်မှာဆက်ပြီးတော့ပြောတယ်ဘာပြောလဲဆိုတော့အဆုံးတိုင်အောင်ယုံမားခြင်းနဲ့กินတော်မျော်လင့်ခြင်းနဲ့ပြည့်စုံစေခြင်းကငါတို့ဒီအလိုရှိကြ၏ဒီကာလဟာကျမတို့တွေအတွက်တန်တရာတွေများစွာတော့ကျမတို့တို့မျော်လင့်ချက်တွေရှုံးရှုံးစီရ ညာစွာရှိတဲ့ကာလဖြစ်ပါတယ်အားလုံးလေးတည်တဲ့အတိုင်းပဲဒီ Covid-19 ရဲ့ effect ကကျမတို့နိုင်ငံတိုင်းနိုင်ငံမြေခံစားရတာမဟုတ်ပါဘူးကဘာလုံးဆိုင်ရာခံစားရတဲ့အရာတခုဖြစ်တယ်เนาะအဲ့တော့လူမျိုးမျိုး brother မြေနိုင်ငံမြေဘယ်လောက်ချမ်းသာတယ်ဆိုရင် durability အများကြီး effect ဖြစ်တယ် ठीक ခိုင်းမှုရဲ့အများစွာရှိပါတယ်။ဒါပေမဲ့အဲ့လိုကာလထဲမှာကျမတို့တွေဒီယုံကြည်ခြင်းနဲ့သ í ခံခြင်းအပြင်ဖရာရဲ့ဂတိတော်ကိုစွဲလမ်းမှုလိုအပ်တယ်။ဖရာရဲ့ဂတိတော်စီကိုတွားတဲ့သူတွေဖြစ်ပေါ်ရန်အတွက်လိုအပ်တယ်။ဒါမှမေကျမတို့ဒီယုံမာခြင်းနဲ့กินတဲ့သူတွေဖြစ်မှာ။ဖရာသခင်ကကျမတို့ကိုဒီကာလထဲမှာနားလည်သိခြင်းနဲ့အရာရှိရဲ့အရာကဘာလဲဆိုတော့ယုံကြည်ခြင်းနဲ့သ í ခံခြင်းလိုအပ်တယ်။ အဲ့တော့ကျမတို့ယုံကြည်ခြင်းနဲ့သီးခံခြင်းဟာအမြဲတည်းပြီးတော့နှုတ်ကိုဘတ်တော်ရေတော်တော်များများမှတုံလုံးထားရဲဆိုတော့ကျမတို့တွေးမြင်ရတယ်အဲ့တော့ယုံကြည်ခြင်းကဒီသူ့အနဲ့သူအလုံးမလို့ဘူးဖြစ်တယ်အမြဲတည်းသီးခံခြင်းဆိုတဲ့စကလုံးနဲ့အမြဲတည်းတွေးပြီးတော့အလုံးလုံးတာဖြစ်တယ်ဟာသီးခံခြင်းကျမတို့တော်တော်များများမှရှိတဲ့ဝိညာဉ်ရေးရာအသီးတစ်ခုဖြစ်ပါတယ် ဟုတ်လားမဘူလာနော်ကျမတို့ဂျန်တဲ့အသီးတွေဒါရှိရင်ရှိမယ်ဒါပေမဲ့တီးခန့်ချင်းအသီးရတော့ကျမတို့တော့အခက်ဆုံးဖြစ်တယ်ယူခရီယန်တွေတော်တော်များများမီးကြည့်တဲ့အခါမှာနော်ဝိညာဉ်အသီး6မျိုးရှိတယ်။အဲ့ဒီ6မျိုးထဲမှာဘေးအသီးကအခက်ဆုံးလေးလို့မီးတဲ့အခါမှာတော်တော်များများကပြောတဲ့အရာကတော့တီးခန့်ချင်းအသီးကခက်တယ်တဲ့နော်အဲ့တော့စိတ်ရှေစရာကောင်းတဲ့လူတွေကောင်းတဲ့လူတွေကိုတော့ကျမတို့ ပြေစုံနေဓူတွေကိုရောကျမတို့သီးခံကြရမလိုဘူးဒါပေမဲ့လည်းခတ်ခဲတဲ့ဓူတွေပေါင်းရသိန်းရခတ်တဲ့လူတွေကိုသီးခံရတာဘလောက်ခက်လဲဆိုတာအားလုံးလေးပဲသိမှာပါအဲ့ဒါသီးခံခြင်းကကျမတို့လူတွေအတွက်ကအစစ်မပြေတဲ့ကိစ္စတစ်ခုဖြစ်တယ်အဲ့မဲ့ဒီเจဆာမှာရေးထားတယ်ယုံကြည်ခြင်းနဲ့သီးခံခြင်းအပြင်ဘာဖြစ်လဲဂဒီတော်တို့ကိုအမွေခံရ Hallelujah. အဲ့တော့ကျမတို့ကဖျားထားတဲ့ကတိတွေ၊ဖျားပေးထားတဲ့ကတိတော်တွေကိုပိုင်ဆိုင်ရဖို့ရန်အတွက်ယုံကြည်ခြင်းနဲ့သ í ခန်ခြင်းလိုအပ်တယ်။အဲ့တော့ယုံကြည်ခြင်းဟာသူ့တစ်ခုလေးပဲတွားတာမဟုတ်ဘဲနဲ့သ í ခန်ခြင်းနဲ့အတူတူအလုံးလုံးတည်းစွာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့တော့ကျမတို့ဒီသ í ခန်ခြင်းဆိုတဲ့အရာမရှိဘူးဆိုရင်ယုံကြည်ခြင်းဒီချက်ရှိတွားလို့မရဘူးဆိုတာကို ကျမတို့မြင်တွေ့ရတယ်အထူးသဖြင့်ခက်ခဲတဲ့ကာလမျိုးမှာကျမတို့တွေရဲ့အသက်တာမတိကျခြင်းလိုအပ်တယ်အဲ့တော့ယုံကြည်ခြင်းကဗားလေယုံကြည်ခြင်းကကျမတို့အားလုံးသိရတယ်နော်ယုံကြည်ခြင်းကဟေ့ရခန်းကြီးဆက်တဲ့အငေတက်မှာပြောရတယ်ယုံကြည်သည်မျောလင်းသောအရာတွေကိုမျက်မှောက်ပြုခြင်းဖြစ်တယ်ဟုတ်လားမမြင်သေးသောအရာတွေကိုတိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်တယ်အဲ့တော့ယုံကြည်ခြင်းဆိုတဲ့အရာသည်ဘေးကနေပြီတော့စတင်လာလေးဆိုတော့နှုတ်ကိုဘတ်တော်ကိုကြားခြင်းကနေဖရာရဲ့ဂဒီတော်တွေကို မြင်းတို့အချင်းကလေကြားချင်းအဖြစ်အထဲထဲမှာယုံကြည်ချင်းဖြစ်တာတယ်ဒီနုတ်ကဘတော့ပြောတယ်ကျမ်းမာပြီးပြောတယ်ငါဟာကျမ်းမာရတဲ့သူဖြစ်တယ်ဒီနုတ်ကဘတော့ပြောတယ်ငါဟာကြွယ်ဝတဲ့သူဖြစ်တယ်ငါဟာကြွယ်ဝရတဲ့သူဖြစ်တယ်ဖရီးဒီနုတ်ကဘတော့ပြောတယ်ငါမျက်လသာရှိတဲ့သူဖြစ်တယ်ငါမျက်လသာရှိတဲ့သူဖြစ်တယ်ဒါဟာဘာလဲကျမတို့ရဲ့ယုံကြည်ချင်းဟာနုတ်ကဘတော့အားဖြင့်ဖြစ်လာတယ် ဒါပေမဲ့သီးခန့်ချင်းကြတော့မတူဘူးဖြစ်တယ်သီးခန့်ချင်းကဘေးကနေဖြစ်လာတယ်လေကျွန်တော်တို့နှုတ်ခဘတော်တို့ခုကိုဖတ်ကြည့်ရအောင်နော်ဟေးရာကုတ်ခန့်ကြီးတက်အငယ်လေးရာကုတ်ခန့်ကြီးတက်အငယ်လေးကိုအတူတူပဲဖတ်မယ်1 2 3ငါညီအကိုတို့တင်တို့ဤယုံကြည်ခြင်းကိုစစ်ကြောဆုံးစန်းခြင်းအရာဒီသီးခန့်ချင်းကိုတိုးပွားစေတတ်သည်ဟုတိမှတ်လျက်အထူးအပြားပြစုံစန်းနောက်ရှင်းခြင်းတွေကြုံတော့အခါ1မြောက်เสียအကြောင်းတတ်တတ်ဖြစ်သည်ဟု ကြတော့တင်းတို့ဒီအလင်းမချို့တဲ့ဘေးစိတ်စုံလင်းမြေအကြောင်းတီးခန်းချင်းစိတ်သည်အကုံအစင်ပြုတ်ပြပါစေတဲ့အာမင်အဲ့တော့တီးခန်းချင်းကဘေးကနေဖြစ်လာတယ်လေဆိုတော့တင်းတို့ယုံကြည်ခြင်းကိုစစ်ကြောဆုံးစန်းဂျင်းဂျုံကြည်ခြင်းကိုစတဲ့အခါမှာတီးခန်းချင်းကတိုးပွားလာတယ်အဲ့တီးခန်းချင်းဒီယုံကြည်ခြင်းအစခံရတဲ့အခါမှာဖြစ်ပေါ်လာတယ် ယုံကြည်ခြင်းအစ်စ်ခံရတဲ့အခါမှာသ í ခံခြင်းရှိလားမရှိဘူးလားပေါ်လာတယ်။ယုံကြည်ခြင်းစစ်ဆေးခြင်းခံရတဲ့အခါမှာသ í ခံခြင်းနေတိုးပွားလာတယ်။ဒီလိုကဘက်တော့ကဒီလိုပြောထားတာဖြစ်တယ်။အဲဒီသ í ခံခြင်းကယုံကြည်ခြင်းနဲ့မတူပါဘူး။သ í ခံခြင်းကယုံကြည်ခြင်းနဲ့အတူတွားတယ်။ဒါပေမဲ့ယုံကြည်ခြင်းနဲ့တော့မတူဘူးဖြစ်တယ်။ယုံကြည်ခြင်းရှိလားမရှိလားစစ်ဆေးတဲ့အခါမှာ အမေမဆိုပါဆိုနှုတ်ကပတ်တော်ထဲမှာပြောတယ်။တော့ကြောက်ပေါ်မှာအိမ်ဆောက်တဲ့သူကမုံတိုင်းလာတဲ့အခါမှာမလဲဘူး။အဲ့တော့ကြောက်ဆိုတာဗားလေနှုတ်ကပတ်တော်။အဲ့ဒီပေါ်မှာအိမ်ဆောက်တယ်နှုတ်ကပတ်တော်မှာအိမ်ဆောက်တယ်ဆိုတော့တနည်းမပြောရမယ်ဆိုရင်နှုတ်ကပတ်တော်အတိုင်းကျင့်တယ်သူဟုတ်လား။တနည်းအားဖြင့်ယုံကြည်ခြင်းရှိတဲ့သူဟုတ်လား။အဲ့တော့အဲ့ဒီအခါမှာဗားလားလေ ပြောမုန်တိုင်းလာလေတဲ့ဟုတ်တယ်နော်အဲ့တော့ဘဘွားမှာမုန်တိုင်းနေကြုံတွေ့ရသလားကြုံတွေ့ရတယ်ခုနပြောသလိုပဲနော်စကြောဆုံးစန်းဂျင်းနီလာတယ်အဲ့တော့ဆုံးစန်းစစ်စေ့ဂျင်းနီဆိုတော့မုန်တိုင်းနေလာတဲ့အခါမှာဒီနေ့ကျမရဲ့ယုံကြည်ခြင်းကဆက်လက်တည်တံ့နေဖို့ရန်အတွက်ဘာလို့အတ္တလေးဆိုတော့ သီကံရှင်လိုအပ်တာဖြစ်တယ်အဲ့ကျွန်တော်ရေယုံကြည်ခြင်းဒီဖခင်ရဲ့နှုတ်ကပတ်တော်အပြင်ဖြစ်လာပြီတော့အဲ့ဒီယုံကြည်ခြင်းကိုစစ်တဲ့ moment တိုင်းလာတဲ့အခါမှာကျွန်တော်ရဲ့အတ္တကသီကံရှင်ဆိုတဲ့အတ္တရှိဖို့ရန်အတွက်တိတ်ကိုအရေးကြီးတာဖြစ်ပါတယ်အခုအထုတဲ့အခုလောကာလမျိုးမှာကျွန်တော်တို့သီကံရှင်အထုပဲလိုအပ်တယ် ကျမတို့ဖျားဖို့ယုံကြည်တဲ့သူတွေဖြစ်တယ်။ဖျားပေးထားတဲ့ဂတိတော်တွေကိုယုံကြည်တဲ့သူတွေဖြစ်တယ်။ကျမတို့မှဖျားသခင်ပေးထားတဲ့ယူပယုံတွေများစွာရှိတယ်။ကျမတို့မှအိမ်မက်တွေများစွာရှိတယ်။ကျမတို့ဖြစ်ချင်တဲ့အရာတွေရှိတယ်။စိတ်အားကြီးတဲ့အရာတွေရှိတယ်။ကျမတို့အိမ်မက်မက်ထားတဲ့အရာတွေဒီနှစ်မှာထားထားတဲ့ goals တွေနောက်နှစ်တော့မက်ထားတဲ့အိမ်မက်တွေနောက်နှစ်မှာမိသားစုနဲ့ဘာလုပ်မလဲဆိုတဲ့အရာတွေ season တွေ plan တွေအများကြီးကျမတို့မှရှိကြတာဖြစ်တယ်။ ဒါမဲ့ညို့မောင်မောင်တို့အဲ့လိုမျိုးယုံကြည်ခြင်းတွေကဆက်လက်ပြီးတော့တည်တံ့ဖို့ရန်အတွက်ဘာလို့အသက်လေးဆိုကျမတို့အသက်သားတွေမှာတီးခံခြင်းလိုအပ်တာဖြစ်တယ်။ဒါကြောင့်မို့လို့ကျမတို့ခုနကပထမဦးဆုံးဖတ်ခဲ့တဲ့ခန်းကြီး၆အငယ်ဆက်နစ်မှာဒါကြောင့်မို့လို့ပြောတာယုံကြည်ခြင်းနဲ့တီးခံခြင်းအပြင်ဂရိတော်တို့ကိုအမွေခံရတော့အဲ့လိုကျမတို့ဒီယုံကြည်ခြင်းနဲ့အတူအခုကာလမှာတီးခံခြင်းလည်းပဲ โลอัดတယ်အခုချိန်မှာသင်ကြုံတွေ့နေရတဲ့အရာတွေပေါ်မှာသီးခံမှာရတိခမဇူရာကဘာလဲတော့ချို့လဲပဲသီးခံတယ်ဆိုတော့ဘာလဲဆိုတော့နားမလဲအင်္ဂလိပ်လိုရောဒီလိုပြောတယ် long suffering လို့ပြောတယ် long suffering ဆိုရာကဘာလဲဆိုတော့ခဏရေးရှိခြင်း ချရှိခန္ဓာယရှိခြင်းလူအတိတ်ပဲရတာဖြစ်တယ်အဲ့တော့ချရှိခန္ဓာယရှိခြင်းသုံးတစ်ခုရပြီအားတွေပြည့်တနာတွေအနောက်ရှက်တွေစုံစမ်းခြင်းတွေကိုယရှိခန္ဓာယရှိခြင်းဖြစ်တယ်အဲ့ဒီလိုမျိုးစွန်းအဲ့ဒီလိုမျိုးအရင်အသွေးနဲ့ပြည့်စုံနေဒုတွေကျမတို့ဖြစ်ဖို့ရံအတွက်လိုအပ်တယ်အဲ့ဒါကြောင့်မတို့ခုနကတည်းကကျမတို့ပြဖတ်ခဲတဲ့ရာကုန်ခန်းကြီးတဲ့အငွေလေးရအစုံးမှာပြောတယ်သင်တို့ဒီအလင်းမချိုးတဲ့ပဲစေးစစ်စုံလင်မြစ်အကြောင်း သီးခန့်ခြင်းစိတ်ပြီးအကုန်အစဉ်ပြုတ်ပြင်ပါစေအဲ့တော့တနေ့အပြည့်ပြောရမယ်ဆိုရင်သီးခန့်ခြင်းစိတ်ရှိလာမှပဲကျမတို့ဟာအလင်းမှို့တဲ့ပဲ ਨੇ ပြေစုံနေဒူတယ်ဖြစ်လာမှာဖြစ်တယ်အဲ့တော့ကျမတို့ဒီသီးခန့်တဲ့အတက်တာဖြစ်ဖို့ရန်အတွက်လိုအပ်တယ်အခုကာလမှာအထူးသဖြင့်ကျမတို့သီးခန့်တဲ့နေလုံတာရှိဖို့ရန်အတွက်လိုအပ်တယ်နောက်ပြီးသီးခန့်ခြင်းဆိုတာရဲ့အတိတ်ကဘာလဲဆိုတော့ consistency ရှိခြင်းတနေ့အပြည့်ပြောရမယ်ဆိုလို့ရှင်ရော မပြောင်းလေ त त းဘင်းနေတတမတ်ထေဖြစ်ချင်းလို त त ့အတိပဲရရဲအဲ့တော့ကျမတို့ရဲ့အတ္တတာက မပြောင်းလဲသွားဖို့လို့အပ်တယ်အရင်လုံးကယုံကြည်ခြင်းနဲ့အခုယုံကြည်ခြင်းနဲ့မတူတော့တာမျိုးမဖြစ်ဖို့လို့အပ်တယ်ကျမတို့အရင်လုံးကစိတ်အားကြီးတဲ့အရာနဲ့အခုစိတ်အားကြီးတာမတူတော့တာမဖြစ်ဖို့လို့အပ်တယ်တသက်မဲ့သေးပဲအရင်ဒုံးကလိုမျိုးပဲယုံကြည်သေးတယ်အရင်ဒုံးကလိုပဲရေရင်သေးတယ်အရင်ဒုံးကလိုပဲဖျားနေပတ်သက်ပြီးစိတ်အားကြီးသေးတယ်ဒီအရာဟာဘာလဲတီးကန်ချင်းရှိတဲ့လူတွေရဲ့အတက်တာမှဖြစ်တဲ့အရာဖြစ်တယ် hallelujah အဲ့တော့ယုံကြည်ခြင်းကတော့ နိုးကဘတ်တော်အားဖြင့်တ িষ ောက်ချင်းခံရတယ်ဒါပေမဲ့သီးခန်ချင်းကတော့ယုံကြည်ခြင်းကိုစစ်စေးတဲ့မုံတိုင်းနဲ့အသေးသေးမှဖြစ်ပေါ်လာတဲ့အရာဖြစ်တယ်ဒါပေမဲ့အဲ့ဒီသီးခန်ချင်းကကျမတို့ကိုပြည့်စုံတဲ့ဒူတရောင်ဖြစ်လာစေတယ်အာမင်ဟာလေလုယာအဲ့တော့ကျမတို့နော်ကျမတို့ရဲ့အသက်တာထဲမှာဖခင်ရဲ့နှုတ်ကပတ်တော်ဖခင်သခင်ရဲ့စကားတော်ကကာလပြောင်းသွားလို့ โอ้เปียงเล้ยตัวเลยส่ไม่ရှိပါဘုရားရဲ့နှုတ်ဘက်တော့မင်းယဉ်လေးนางကလာတီးတယ်ဟုတ်လား ကောင်းနေမယ်မြေကြီးမတီးရင်တောင်မှငါးစကားတီးမယ်လို့ပြောထားတာဒီနှုတ်ကပတ်တော်ပဲရှိတယ်။ hallelujah အဲ့တော့ဖယားရဲ့နှုတ်ကပတ်တော်ကဘယ်တော့မှမပြောင်းသွားဘူး။ Amen ဖယားသခင်မေဆွေပေါ်မှာထားထားတဲ့ယူပါယုန်นี่ကလည်းဘယ်တော့မှမပြောင်းသွားဘူး။ဖယားခင်ကဤကမ္ဘာမတီးမရှိမီကလေးကနေကျွန်တော်တို့အတွက်ကြံ့စီထားတဲ့အကျံစီတွေရှိတာဖြစ်တယ်။အဲ့ဒါတွေကပြောင်းလဲတော့မှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကမပြောင်းလဲတဲ့ဖယားသခင်နဲ့မပြောင်းလဲတဲ့နှုတ်ကပတ်တော်အแท้မှသွာလာနေရတဲ့ဓူရီဖြစ်တယ်။ အဲ့တော့ကျမတို့ကလည်းမပြောင်းလဲသွားဖို့လိုတယ်။ဒီကန်ကျင်ရှိပြီးတော့ကျမတို့ယုံကြည်ခြင်းနဲ့မပြောင်းလဲသွားဖို့လိုအပ်တယ်။ကျမတို့ရဲ့ယူပါယုံနဲ့မပြောင်းလဲသွားဖို့ရင်တော့လိုအပ်တယ်။ကျမတို့အရင်ကအခြေအနေကောင်းတော့ယူပါယုံကတော့တစ်မျိုးအခုအခြေအနေစိုးသွားတော့ယူပါယုံကတစ်မျိုးဖြစ်သွားတယ်ဆိုရင်တေချားတယ်ကျမတို့ကဒီကန်ကျင်ရှိတဲ့သူတွေဖြစ်တယ် ကျမတို့ရုံကြည်ခြင်းနဲ့ဖြောင်းသွားတာမကဘူးကျမတို့သ í ခံခြင်းနေလဲမရှိတော့ဘူးဖြစ်တယ်အဲတော့ကျမတို့သ í ခံခြင်းဟာကျမတို့ရဲ့အခုဖယားခြင်းပေးထားတဲ့ကတိတော်တွေကိုပြည့်စုံစေဖို့ရန်တော့မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ် hallelujah amen အဲတော့ကျမတို့ကျမ်းစာထဲမှာယုံကြည်ခြင်းဖခင်တဦးဖြစ်တဲ့ Abraham Abraham ကိုအလုံးကယုံကြည်ခြင်းဖခင်ဆိုတာသိကြပါတယ်เนาะဒါပေမဲ့သူ့ရဲ့အတက်တာမှာ young ji jan tuk re ne be tu wa alou lou khe da ma hou pa bu chu ma ru phat ji me so yin ti nai ne he biye khan ni cha ange sat le ma sat le sat sa a tu ru wa phat ji ya au nga di tet a a sen mye kaung ji pe mi tet go a sen a mye pwa mya zi mi hu chain so ro mu i thu do ne ani abraham di ti khan le saung ni pi ma gidi do go win za le i ba byo le abraham di ti khan le saung ni pi ma ဒီတော့ကိုဝန်စားလေ။အာဘရန်ဒီယုံကြည်ခြင်းရဲ့ပါကင်ဖြစ်တယ်ဆိုတော့ကျမတို့သိတယ်။ဒါပေမဲ့ဒီခန့်ချင်းရှိတဲ့သူအဖြစ်တော့ကျမတို့တိတ်ပြီးတော့မတိခဲဘူးဖြစ်တယ်။ကျမတို့ဟေဘရဲ့ခန့်ကြီးချငွေ14 15ကိုမေ့နေခဲ့တယ်။ဟာလာအဲ့တော့အာဘရာယုံကြည်ခြင်းပါကင်ဖြစ်တယ်မှန်တယ်။ဒါပေမဲ့အာဘရန်ယုံကြည်ခြင်းထားရတာညီကိုမောင်မတို့တည့်ရပဲမဟုတ်ဘူးဖြစ်တယ်။အခုယုံကြည်ခြင်းရှိပြီးတော့အခုချက်ချင်းဖြစ်လာတဲ့အရာမျိုးမဟုတ်ဘူး။ သူထားရတဲ့ယုံကြည်ခြင်းကသီးခံခြင်းနဲ့အတူထားရတဲ့ယုံကြည်ခြင်းဖြစ်တယ်ဟုတ်တယ်အချို့သောအရာတွေကသင်ယုံကြည်တာနဲ့ချက်ချင်းဖြစ်လာတဲ့အရာတွေရှိတယ်သင်ယုံကြည်တာနဲ့ချက်ချင်းအနာရောဂါနိုင်သွားတာတွေရှိတယ်သင်ယုံကြည်တာနဲ့ချက်ချင်းပြေလည်သွားတဲ့အရာတွေရှိတယ်တမဲအချို့သောယုံကြည်ခြင်းတွေအာဗြဟံလိုမျိုးယုံကြည်ခြင်းအာဗြဟံရဲ့ယုံကြည်ချက်မပါလို့ဘီ ဒီခ ੰਜ င်းเน่เอดียงจิจินဟာခยีဆရာဖြစ်တယ်ฮาเลลูยาอาเมนအဲ့တော့ยงจิจินကအရင်မထူစမ်းနေยงจิจินကကျမတို့ဘာလဲဆိုလို့ရှိရင်မျော်လင့်တဲ့အရာတွေကိုတိမှတ်ဆွဲလန်းခြင်းဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ငါចမ်းပါ बी ဆိုတာကသူရဲ့မျော်လင့်ခြင်းမေမို့တော့အခုဘင်လင်ငါဟာចမ်းมาနေပြီလို့ញင့်ခြင်းဖြစ်တယ်ยงจิจินဆိုတာကငါចမ်းมาမေလို့ မြင်တဲ့အရာမဟုတ်ဘူးအခုဘင်လင်ငါចမ်းမှာနေပြီလို့မြင်တဲ့အရာဖြစ်တယ်ယုံကြည်ခြင်းဆိုတာအဲ့တော့အဲ့ဒီလူမျိုးယုံကြည်ခြင်းကဖြစ်ပြီမဲ့အဲ့ဒီယုံကြည်ခြင်းကလက်တွေ့ဘဝမှာကတိတော်မျိုးကိုဝန်စားရဖို့ရန်အတွက်သ í ခံခြင်းနဲ့အတူ t ွားရတာဖြစ်တယ် Hallelujah Abraham လိုမျိုးပဲသူဟာသားရမယ်လို့ဘုရားကသူ့ကိုဂတိပေးတယ်။ तू ဟာလူမျိ म म ုးကြီးဖခင်ဖြစ်မယ်လို့ဘုရားကသူ့ကိုဂတိပေးတယ်။လူတွေအားမကောင်းကြီးပေးမယ်လို့ဘုရားကဂတိပေးတယ်။ဒါပေမဲ့အဲ့ဒီအရာကို तू ဟာသိမှတ်ဆွေးလန်းနေယုံကြည်ခြင်းရှိတဲ့ Abraham အသက်ရှင်တဲ့ခါမှာတဲ့နော်ကိုကိုကိုတဲ့ကိုကအသေးဖြစ်တယ်လို့မမှတ်မိတော့ဘူးတဲ့သူကသူဘာမတ် ຕົ້ນလုံးမရတဲ့ລູກຕຽວລະໂຕກໍບໍ່ໝັດတော့ງາຕາຍຍ່ານໃນເລລູກຕຽວຜິດတယ်ລະໄປໂຕກໍຕູມຽນໍແດອັນຫະກະບາເລໂຕເຢຍຍ່ອງຈີຈິນຜິດတယ်ດັ່ງນັ້ນເອີຍຍ່ອງຈີຈິນແລະອຕູຕູບາເລປາລະເຕີເລອັບຣາຮາມມາຄຸນາເຈົ້າໝໍພັດເຄເດເຮເດຄັນນີ້6ອັງເສງ້າມາໂຕເດດູຕີຄັນຈິນເລເວປາເລອັບຣາຮາມສ້າງຊາຍເຄເດຮາເລລູຍາພະນັ້ນນິສ້າງວ່າເລ25ນິສ້າງວ່າເລດັ່ງນັ້ນອັບຣາຮາມເລລູກຕຽວຜິດတယ် ပြေဆောင်ခဲတူတယောက်တော့မဟုတ်ပါအောင်ကျမအဲ့လိုပြောလို न न ့အာဗြဟံ25နှစ်အတွင်းမ <laughs> <laughs> ှာတည်တည်ရှိရှိတီးခန်နိုင်ခဲ့တာတော့မဟုတ်ပါအောင်တနေ့ကျမလိုပဲအာဗြဟံလည်းအစပိုင်းမှာတော့တီးမခတ်နိုင်ဘူးဖြစ်တယ်ဟုတ်လားအာဗြဟံကကျမတို့အလုံးတီးတယ်အာဗြဟံပထမဦးဆုံးဖခင်ကသူ့ကိုအဲ့ဒီဂတိတော့ပေးလာတဲ့အခါမှာကပေါ့ကြံအခမ်းကြီးဆတ်နှစ်မှာဖခင်ကသူ့ကိုဂတိပေးတယ်သားရမယ်လို့ဂတိပေးတယ်ဒါပေမဲ့ကပေါ့ကြံအခမ်းကြီးဆတ်ငါးရောက်တဲ့အထိသားမရလာတော့ အဲတော့အာဗြဟံကဖျားအောင်ဗာပြောလေဆိုလို့ရှိရင်ကိုရောတဲ့ကျွန်တော်ရဲ့အိမ်မှာရှိတဲ့နော်ဂျွံခေါင်းဆောင်တယောက်ဖြစ်တဲ့အေးလျာစာကပဲကိုရောရဲ့ရှီမောက်မှာဒါအခွင့်အရာကိုရပါစေတဲ့နော်အာဗြဟံကဗာပြစ်လာလေမဆောက်နိုင်တော့အာဗြဟံသူရဲ့ယုံကြည်ခြင်းတွေသီးမခံနိုင်တော့ညီကမောင်းမတော့သီးခံရတာဘလို့ခတ်လဲအာဗြဟံလေးပဲ ดิอย่าขันซะเกยอ่ะผิดดิตีขันย่ะจาไปหญอย่ะม้อล่ะมึงเออ तू กระบ้าจ๊ะแค่25รอบได้ครั้งมาพยาธิเกณฑ์โก तू ပြော रे โกรอเตะตายมั้ยဆိုเรย่ะမဖြစ်နိုင်ဘူးကျွန်တော်လည်းမဖြစ်နိုင်ကျွန်တော်မိန်းမก็လည်းမဖြစ်နိုင်มึงก็อิ่มมากผิดတယ်เออไอ้บาชีปี๊ด้าเนาะอศีลภีร์เลลูกเดียวกูเว้ยโกรอตายอဖြစ်ยุยกောက်ไล่ပါล่ะ เออปูลวยเรเอจมารุดิพยาทะคินโกพยาหนุกบัตโรอจุมารุยุมจิเอตะเมจุมารุตะคาติมะจุมารุตีมะคันไนนอจุมารุปิมแมนเนโลคันซายาเรดีโลมิวอเชนีดิโกสองซายยาราฮาปิมแมนเนโลคันซายาเรคาบาผิดตวาเลตีล่ะจุมารุเลลวยเรลานโกเวไลฟโพซินซาจารอราพิด ကုလေးလူတွေတော်တော်များများဖျက်ပေးတဲ့ယူပါယုံလေးအိမ်မက်တွေဂတိတော်တွေရှိပေမဲ့လှီးမခံနိုင်တဲ့အခါလွယ်တဲ့လန်းကိုပဲလိုက်ဖို့စဉ်းစားကြတော့တာဖြစ်တယ်။လွယ်တဲ့လန်းဆိုဘားလဲယူပါယုံလေးကိုဆွံ့လွတ်ပြီးတော့တေးငင်တဲ့အိမ်မက်ပဲပြန်ထားတော့မယ်။ကျွန်တော်မိမကနေကြလေးရအောင်မဖြစ်နိုင်ဘူးကိုတော့ဇာရာကိုဝေမရနိုင် အလွေတဲ့အလုပ်ကရှိပြီးသားသားတယောက်ကိုပဲရွေးောက်လိုက်ပါကျမတို့လည်းဒီလိုပဲကိုတို့အဲ့ဒီအိမ်မက်ကတော့မဖြစ်နိုင်ဘူးကိုတို့အခုလုံးလုံးစေရှိတဲ့ကိစ္စလေးကိုပဲကိုတို့ဖြေရှင်းပေးပါအခုလုံးလုံးစေဒါပဲလုပ်ပေးတော့ကိုတို့အနာဂတ်မှာကျွန်တော်အများကြီးမမျှော်လင့်တော့ဒါလေးပဲလုပ်ပေးရင်ရပြီကျမတို့အိမ်မက်တွေပြောင်းသွားတယ်ကျမတို့လွယ်တဲ့လမ်းကိုပဲလိုက်ဖို့ရန်တော့ จำเป็นนี่ก็มันๆเสร็จแล้วพี่รอตีขั้นอ่ะพยายามปิดได้กฎิตัวเสร็จแล้วบิยุ่งจริงๆเนี่ยอดตีขั้นอ่ะหุบป่ะได้ตีขั้นเนี่ยคําเป็นมันมาได้ตีขั้นเนี่ยคําไม่ลือบ่สงสัยอ่ะโดยเบมไอ้ไอ้อะไรอารมณ์เอาซ้อมมาเมษွေเปลี่ยนเลยพี่รอ အဲဒီဆောင်ဆိုင်ရတဲ့အရာကိုသင်ပြန်ခံစားရတဲ့အခါမှာဘာနေမှနိုင်လို့မရတဲ့ဝမ်းမြောက်ခြင်းအမေစုရဲ့အထက်မှာဖြစ်ပြီးမှာဖြစ်တယ်။အာဗြဟံတရဲ့မှာဣဇက်ဆိုတဲ့ယီမောဂျင်းဆိုတဲ့သားကိုသူပိုင်ဆိုင်ခွင့်ရမှာဖြစ်တယ်။ဧလိယာဇာမဟိုဖယားရရင်သူ့တို့ဝမ်းမြောက်ခြင်းအပြည့်နဲ့သူ့ကိုဝမ်းမြောက်စေတဲ့သားကိုဖယားကပြန်ပေးဖို့ရန်တော်ဆန္ဒရှိ။ဟာလေလုယာအာမေအာဗြဟံဒီ ဖယားကတို့ကိုယွေးကောက်တဲ့အခါမှာပြည်စုံတဲ့ဒုတိယမဟုတ်သေးပါဒါမဲ့သူ့ရဲ့သီးခန့်ခြင်းကိုဖယားကပြင်ပြုတ်ပြင်းပြုတ်ပြင်းနဲ့သူ့ဟာဖယားရဲ့ရှင်းမှောက်မှာစုံလင်နေတဲ့ဒုတိယဖြစ်လာတယ်ဖယားသခင်နဲ့တွားလာလို့ရတဲ့ဒုတိယဖြစ်လာတယ်သူ့ရဲ့သီးခန့်ခြင်းတိုးပေါ်လာတာနဲ့အညီဖယားသခင်နဲ့တွားလာလို့ရတဲ့မိဆွေတရားဖြစ်လာတယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ရဲ့အသက်တာဒီဖယားသခင်ဟာသီးခန့်တပ်ဖို့ရန်အတွက်ပြင်ဆင်နေတယ် damage จมတော်รื้อขั้นยามม้อตัวบันเนี่ยจมวินเน่พาร์คิงจีเนี่ยจมတွေ့ได้ขามาตะเกะพะยาะตะสิทธิ์อาจีพี่รอยุงจี้จี้มาได้พาร์คิงจีดิฮะ3อัตตามายุงจี้ไม่จี้ดามโหตีขั้นจินเล่นตะเกะจี้มาดาผิดแหละอะคูละမျိုးล็อกดาวน์นี่ผิดเดอะคูละမျိုးคักเคเดอะติ้นด่อริโกไรเล่เบคักเคเดอะยายอะหมายชีเออะโรดิโลกาละမျိုးมาเล่ ဝိညာဉ်ဖခင်ကြီးနေကျမစကားပြောတဲ့အခါမှာဝိညာဉ်ဖခင်ကြီးကဆက်လက်ပြီးတော့တို့ရဲ့အခြေမှယုံကြည်ခြင်းနေရှိနေစေပဲဖြစ်တယ်။အရင်တော့ကတို့တို့တောင်းလောင်းတဲ့အိမ်မက်တွေဆက်လက်ပြီးတော့လုံဆောင်နေစေပဲဆက်လက်ပြီးတော့အိမ်မက်မက်နေစေပဲ။အဲ့ဒီရည်ရည်လက်လက်ပတ်တ်ပြီးတော့တို့ပြိုးနေစေပဲဖြစ်တယ်။ငါတို့ဘလို့လျှော့လို့ရင်ကောင်းမလဲ။ငါတို့ရဲ့အိမ်မက်တွေဆုံးလွတ်လိုက်ရအောင်။နော်ခရစ်တော်လေးကြွားလာတော့မှာပဲ။ငါတို့အေးအေးဆေးဆေးပဲနေရအောင်။တကားမှမပြေဘူး။ ဘလို့မျိုးဖျားပေးခဲ့တဲ့ယူပါယုံတွေဟာဖြစ်လာတော့မယ်။ပုံကောင်းတဲ့ပုံစံနဲ့တော့ဖြစ်အောင်မယ်။ဖျားသခင်ကငါတို့နဲ့အတူအလုံးလုံးနေတယ်။အဲ့ဒီအတွက်ငါဘလို့ပြင်ဆင်နေတယ်။ငါအဲ့ဒီအတွက်ဘလို့စုတောင်းနေတယ်။အဲ့ဒီအတွက်ငါဘလို့မျိုးအိမ်မက်မက်နေတယ်။ဆွေအရာတွေကိုပဲပြောကြတာဖြစ်တယ်။ဟဲ့မကျွန်မမပါမြင်ရတယ်ဆိုသူတို့ရဲ့အထင်းမှာတီးခန့်ခြင်းအပြည့်အဝရှိတာဖြစ်တယ်။ရုံကြီးချင်းပဲရှေ့ရောမကဘူးသူတို့ဒီ ตีคันเน่ไม่ผิดละตีเเต่ไอฉิมาเล่เบะตรุเปิมันย่ะเบิเมตรุเยอะอะเทเรมาอสินไม่เปีบเบิเมตรุไอ่อายาเรโกเสร็จละปีรอไก๋ซวยเซ่เบิผิดดิเสร็จละปีรอสูตองจีนเนเยี้ยงยิ่นจีนเนตีนี่เปิมันสวนเนตรุเสร็จละปีรอทวาสเซ่เบิผิดดิฮาเลลูยาอาเมนอะคูฉิมาโลแอเนราบลูลูดิเลตีคันจีนชี้เด่ လူတွေဖြစ်တယ်တည်ခင်းရှင်ရဲ့ခေါင်းဆောင်တွေတည်ခင်းရှင်ရှိတဲ့ယုံကြည်သူတွေလိုအပ်နေတာအလွေလန်းကိုလိုက်ပြီးတ <laughs> ော့ရေစုံမျောလ <laughs> ိုက်မိလူတွေလိုအပ်နေတာမဟုတ်ဘူးတကယ်သူတို့ရဲ့ယုံကြည်ခြင်းကိုဖတ်တွေထားပြီးတည်ခင်းနဲ့ယုံကြည်သူတွေလိုအပ်နေတာဖြစ်တယ်အာမင်အဲ့ဒီနေရာမှာကျွန်တော်ပါပါစေဟာလေလုယာအဲ့တော့အာဗြဟံကိုဘုရားကပြောတယ်မဟုတ်အိလိယာဇာနဲ့ မင်းကိုငါမျိုးຫນွယ်ကိုတီစေးမှာမဟုတ်ဘူးအဲ့တော့အာဗရာဟံပါဆက်လုရတယ်ဆက်ပြီးတော့တီခံပြီးတော့စောင်းရတယ်အာဗရာဟံဆက်ပြီးတီခံပြီးစောင်းတယ်7နှစ်လောက်ကြာတဲ့အခါကျတော့အာဗရာဟံနောက်ကြင်ပြန်ပြီးတော့ទីမခံနိုင်တော့ပြန်ဘူးအဲ့တော့ဘာလို့ဖូចိုးစားလဲဆိုတော့သူနဲ့သူ့မိမအကြံထုတ်ပြီးတော့ကလေးရဖို့ရံတော့ကြိုးစားတယ် သူမိမရဲ့ကျွန်မဖြစ်တဲ့ဟာဂရတ်တံကိုအာဗရာဟံကိုဝင်ခိုင်းပြီးတော့တားရိုက်ဖို့ရန်အတွက်ကြိုးစားခဲ့။အဲဒီခါမှာအိရှမေလဆိုတဲ့တားရလာတယ်။အာဗရာဟံတားတော့ရလာပါတယ်။ဒါပေမဲ့ဖယားတကြီးရှေးမှာပြောတယ်ကိုတော်ရဲ့အိရှမေလပဲကိုရေရှေးမောင်မှာကြီးပါစေ။ကိုရေရှေးမောင်မှာတီးပါစေသူစက်ကတ်။ဒါပေမဲ့ဖယားတက္ကတ်ပြောတယ်မဟုတ်ဘူးအိရှမေလမဟုတ်ဘူး။ငဟာဆာရာအဖြစ်မဲ့ မင်းအမျိုးနယ်ကိုတီစီမှာဖြစ်တယ်ဒီမှာကျမတို့ဘာများလဲကျမတို့တီးခံခြင်းမရှိတော့တဲ့အခါမှာလေဖျားနီးလန်းနဲ့မလုပ်ဖဲနဲ့ကိုနီးလန်းနဲ့ကိုကိုစဉ်းစားလို့ရတဲ့အရာကိုအကျဉ်းချုပ်ထုတ်လို့ရတဲ့အရာ ਨੇ လှုပ်လာကြတော့တာဖြစ်တယ်ညီကိုမောင်မတော်ကျမတို့ကိုဘုရားသခင်ကကိုနီးလန်းနဲ့ကိုတွားပြီးကောင်းကြီးပေးမှာမဟုတ်ဘူးတုတ်နီးလန်းနဲ့တွားမှာသာကောင်းကြီးပေးမှာဖြစ်တယ်ဆာရန်ကအမြဲတမ်းကျမတို့ကို ဖယားရဲ့နီလန်းနေလွဲအောင်အမြင်သွေးဆောင်တယ်အဲ့ဒါကိုမမေ့ပါနဲ့ Okay ကျမတို့ဟိုစာတန်းကဖယားရဲ့နီလန်းကနေလွဲအောင်အမြင်သွေးဆောင်တယ်အထူးသဖြင့်ခက်ခဲတဲ့အခုလို့ကာလမျိုးမှာဖယားလမ်းကနေလွဲပြီးကိုယ်လမ်းကိုလိုက်အောင်လောကရဲ့လမ်းကိုလိုက်အောင်သူ့ရဲ့လမ်းကိုလိုက်အောင်စာတန်းကအမြင်သွေးဆောင်တယ်ဒီကာလမှာအဲ့လိုမျိုးကာလတည်းမှာကျမတို့ကလေးမကြောက်သွားဖို့ရန်အတွလို့ สารันตุยซอนเน่ကိုလိုက်တော့မှာမဟုတ်ဖရာသခင်ပြောထားတဲ့စကားတော့အတိုင်းကျမတို့ကစလုံးဖွေရတဲ့ဖြစ်တယ်အာမင်ဟုတ်တယ်သင်္ကြတ်ခတ်ခေးပါတယ်မှတ်နေသင်္ကြတ်ဒီကာလမှာဆောင်ဆိုင်ရတာသီးမခံနိုင်တော့တဲ့ကာလရောက်ရင်လဲရောက်နေနိုင်တယ်ဒါပေမဲ့ဆက်လက်ပြီးတော့ဖရာသခင်ကိုသီးခံပါဖရာရဲ့အချင်ကိုဆောင်ပါဖရာတရားအချင်ရောက်လာလို့ရှင်အံ့ဩပေရလက်ပါတဲ့အရာတွေကိုကျမတို့သက်တာတော့ပြင်းစင်ပေးမှာဖြစ်တယ် ဆလပြီးရွေးကြမှာလို့စောင်းဆိုင်ပေါ်ရံတော့လို့အပ်တယ်။အချို့လူတွေကိုယ့်ရဲ့အလုပ် theme အချို့အလုပ်တွေအလုပ်မဖြစ်တဲ့အခါမှာလောကလန်ကိုလိုက်ပြီးတော့လုတ်ဖို့ရံတော့စဉ်းစားတယ် ဟလာအချိုရကြတော့လေပဲလူတွေအားလုံးကိုတခါတည်းအောင်ငေါက်ပြီးတော့မင်းတို့ဘာလို့မလုတာလဲလူတွေကိုအပစ်တင်တဲ့အရာတွေလူတွေကိုမဲတဲ့အရာတွေလုပ်နေတယ်ဘာဖြစ်လို့လဲသူတို့ကြီးမခံနိုင်လို့ဖြစ်တယ်အခြေအနေတွေကသူတို့သွားစီခြင်းတဲ့အတိုင်းမဖြစ်လာတဲ့အခါမှာမိသားစုတွေကိုမဲတယ်နော်ကိုယ့်ရဲ့အလုတမာတွေကိုမဲတယ်တငယ်ချင်းတွေကိုမဲတယ်အစိုးရတွေကိုမဲတယ်ကျမတို့ဘာကြောင့်လဲကိုယ့်ရဲ့အထီးတွေကကြီးမခံနိုင်တဲ့စိတ်ကြောင့်ဖြစ်တယ် ညီ कुमार မာရောအဲ့လိုလှုပ်လိုက်လို့အရာခတ်သိမ်းကပြည်လေတော့မှာမဟုတ်ဘူးလူတွေကိုအပြစ်တင်လိုက်လို့လူတွေကိုဖီအားပေးလိုက်လို့အရာခတ်သိမ်းအပြည်လေတော့မှာမဟုတ်ဖျားပိတ်ထားတဲ့တကောက်ဘယ်သူမှမဖွင့်နိုင်အဲ့လိုတင်းလိုက်မဖွင့်နိုင်ဘူးတင်းငယ်ချင်းလေးဖွင့်မေးနိုင်မှာမဟုတ်ဘူးတင်းကောင်းဆောင်နေအစိုးရလေးလေလို့ပေးနိုင်မှာမဟုတ်ဖျားပိတ်ထားတဲ့စိုးတဲ့အချိန်မှာအကောင်းဆုံးအလို့ကပါလေသီးခံမှုရန်အတွက်အကောင်းဆုံးပဲဖြစ်တယ်အမင်း သောမွေရံတို့ကောင်းဆုံးမဲ့ဆာရာရဲ့ဝန်ကိုဖျက်ပိတ်ထားတဲ့အချိန်မှာအာဗြဟံအချာနိမ့်လက်နဲ့စ조사ရင်လဲဖယားတကင်းရှေးမှောက်မှာထင်းမှာမဟုတ်ဘူးအဲ့လိုဆောက်ရမယ့်ကာလမှာဆောက်မှာအဲ့လိုပြောလို့ဘာမှမလုပ်ဘဲဆောက်မှာလို့ဒီမှာပြောကြနေတာမဟုတ်ပါဘူးကျမတို့ဒီ ကိုလုံရမယ့်အလို့တေအကောင်ဆုံးလှောက်ဆောင်ရမယ့်ကျမတို့တို့ဖျက်ပေးထားတဲ့ဂတိတော်တွေကျမတို့တဲမှယုံကြည်ခြင်းနဲ့ဝန်ခံနေဖို့လိုအပ်တဲ့ဆူဒေါင်းခြင်းနဲ့သွားနေဖို့ယံတို့လိုအပ်တဲ့မိမိလက်ထဲမှာဖျက်အာဏာထားတဲ့အလို့တေအကောင်ဆုံးလုတ်ဖို့ယံတို့လိုအပ်တဲ့ hallelujah ဒါပေမဲ့စိတ်တမကြနိုင်ကိုလုတ်ခြင်းနဲ့အလို့ကိုဘယ်မလုံးနဲ့ကိုလမ်းကိုပဲကိုမလိုက်သွားနဲ့ဆက်လက်ပြီးတော့တီးခတ်ပြီးတော့ဆောင်းရမှာဖြစ်တယ် အာမေအာဗရာဟံနော်လန်တဲ့ဝဲရောက်တဲ့အခါမှာထပ်ပြီးတော့အမားလုံးမိတယ်။အမားလုံးမိတဲ့အခါဘုရားသခင်ကအဲ့ဒီအရာလက်မခံဘူး။အစ်မေလာကိုဘုရားသခင်လက်မခံ။ဂျမရူဇာတီ ਨੇ choose အထားရတဲ့အရာတွေဘုရားသခင်လက်မခံဘူးဖြစ်တယ်။ဒါမယ့်အာဗရာဟံကိုဘုရားသခင်ကဆက်ပြီးပြုတ်ပြစ်တယ်။တကယ်ပဲသီးခန့်ခြင်းဆိုင်နဲ့သူ့ကိုစုံလင်လာဖို့ရံအထွတ်ဘုရားသခင်နဲ့အတူသွားလို့ရတဲ့ဒုတိယဖြစ်လာဖို့ရံအထွတ်ဘုရားသခင်သူ့ကိုဆက်လက်ပြီးပြုတ်ပြစ်တယ် မပစ်လာလေဆိုအာဗရာဟံကသရက်မှာဖခရဲ့အချင်ရောက်လာတယ်ဟာလေလုယားအာမင်သူတတရာရောက်တဲ့ခါမှာသူအတွက်အချင်ရောက်လာတယ်ဖခင်သူတို့ပြင်ဆင်ပေးတဲ့အချင်ရောက်လာတယ်သူရဲ့ဒါအီဇက်ကိုသူမြင်တွေ့ရတဲ့အချင်ရောက်လာတယ်ဒါမဲအဲ့ဒီအချင်ကိုရောက်ဖို့ဆိုတာဈားထဲမှာပြီးခံခြင်းများစွာလိုအပ်ခဲ့အချင်ကိုသူဆောင်ခဲ့ရတယ် မိမေဆွေတဲ့အချိန်လဲရောက်လာရင်အရင်လွယ်မိမယ်တဲ့အချိန်မရောက်ရင်ဘလို့တွန်းတွန်းတကားမပွင့်။အဲမဲ့တွေ့အချိန်ရောက်လာရင်ဒီကားတွေကအအိုးပွေရပွင့်လာမှာဖြစ်တယ်။ဟာလေလုယာ။အာမင်။ရမေဆွေမိဆွေတွေအချိန်မကြခင်ရောက်တော့မှာဖြစ်တယ်။ဒါပေမဲ့လိုအပ်တာဘာလဲ။သီးခံပြီးတော့ကျမတို့စောင့်ဖို့ရံတော့ပဲ။ကျမတို့သီးခံပြီးမစောင့်တဲ့အခါမှာဆိတ်သက်တွေကြာရတယ်။အခုဆိုရင်မလေးရှားမှာတရင်းလေးကြာရ သိမကောင်းဘူးကျမတို့လည်းအဲ့ဒီတွေတို့တော့နော်ပတ်စနယ်မသိပါဘူးဒါပေမဲ့သတင်းလေးထဲမှာပါလာလို့ဖြစ်တယ်မလေးရှားမှာမြန်မာလူမျိုးအချို့တွေကိုယ့်ကိုယ်ကိုယ်ဆူဆိုက်လုပ်သွားတယ်ကိုယ့်ကိုယ်ကိုယ်သတ်္တေအချို့ဆိုရအသက်အငယ်ငယ်သေးတယ်20ကျော်လေးပဲရှိသေးတယ်27ပဲရှိသေးတယ်ကိုယ့်ကိုယ်ကိုယ်ဇွဲချိုးချပြီးတော့သတ်္တေသွားတယ်မဟုတ်လဲအခုကာလာမှာအရန်ခတ်လို့စားစရာလည်းမရှိဘူးနေစရာလည်းမရှိဘူးအလုပ်တွေလည်းမရှိဘူးရေးတွေကလည်းအရန်ဖမ်းတယ် အဲ့တော့အဲ့ဒီလူမျိုးသတင်းနေကြားတဲ့အခါမှာလူတာမလူတယောက်အနေနဲ့อ่ะတကယ်ကိုကြောက်စရာဖြစ်ပါတယ်။ကျမတို့လည်းအဲ့ဒီသတင်းကိုကြားတဲ့အခါလုံးဝစိတ်မကောင်းဘူး။တကယ်တော့သူတို့ရဲ့မိသားစုတွေဘယ်လိုလဲတော့ကျမတို့မသိပေမဲ့အဲ့ဒီမိသားစုတွေ ਨੇ ထတ်တူတကယ်ပဲခံစားပြီးတယ်။ဟောတကယ်လေစုလေတောင်းပေးတယ်မိသားစုတွေအတွက်ကိုဟောပြီးတော့အချားမိမှလူမျိုးတွေအတွက်ကိုခရစ်တော်သိတဲ့သူမသိတဲ့သူအားလုံးအတွက်ကျမတို့ဆုတောင်းပေးတယ်။ဒါမျိုးထပ်မဖြစ်ဖို့အတွက် ဒါမဲ့ဒီမှာကျမတို့ဘာမြင်ရတဲ့လေဆိုတော့ကျမတို့သီးမခံရကျမတို့အဲ့လိုမျိုးပဲလျှော်လိုက်နိုင်တယ်ဒီကာလာဟာကျမပြောချင်တယ်ညီကိုမောင်မတို့ခတ်ခဲတဲ့ကာလာဟာကျမတို့ခဏပဲဖြစ်တယ်အကြကြီးမဟုတ်ပါဘူးကျမတို့ဒီကာလာကိုအားလုံးကြော်ဖြတ်နိုင်မှာဖြစ်တယ်ဒီကြည့်ရှုနေတဲ့ညီကိုမောင်မတွေကနောက်နေမောင်မပြင်ကြည့်တဲ့ညီကိုမောင်မတွေရော အလုံးကိုကျွတ်ပြိုးချင်တယ်။သင်ခက်ခဲတဲ့ကာလဟာခဏပဲဖြစ်တယ်။မကြာခင်မှာအမှောင်ကာလလွန်ပြီးရင်မိုးလင်းတဲ့အချိန်ရောက်လာမှာဖြစ်တယ်။ဖျားသခင်တတ်မှတ်ထားတဲ့ကာလဟာမကြာခင်မှာရောက်တော့မှာဖြစ်တယ်။သင်တို့ breakthrough ကာလရောက်တော့မှာဖြစ်တယ်။သင်တို့အကောင်းဆုံးနေ့ရက်တွေဟာရောက်တော့မှာဖြစ်တယ်။ဘယ်တော့ပဲအဆိုးရရခက်ခဲအောင်လို့ပဲလုပ်လို့ဘယ်လိုပဲ साबुत ตอกผู้ตั๊กคักคဲไม่ได้ขณะตีขันมาขณะจะตีขันจนเนี่ยส่องมาเล่มไม่ลุ่ยไปเนี่ยจม้าไปจนเนี่ยลุ่ยคักคဲอยู่ในขณะระตีขันมาอาหลงเล่มไม่ช่อไลน์เนี่ยใส่มช่อไลน์เนี่ยโกโก้อซ้อมไม่สียินไลน์เนี่ยโกโก้กูหี่ยวลิ้นจ๊ะดิอาหลงเล่มไม่หล่นไลน์เนี่ย ကျမတို့ KL မှာအချို့လမ်းတွေကိုယ်တို့သွားရခံမှာလမ်းမေးမှာနေရတူအချို့တွေရှိတယ်အချို့တွေကအဲ့တဲမှာပညာတတ်တွေပါတယ်တယောက်ဆိုလို့ရှင်ဟောဒီအိန္ဒိယမှာတောင်မှကြောင်းစင်းထားတဲ့ကြောင်းစင်းကြောင်းစင်းထားတဲ့လူပါတယ်နေပြီဒီနိုင်ငံရောက်တယ်အလုပ်လုပ်တဲ့အခါမှာအမြင်အန်ပြုတ်ကြတယ်ပြုတ်ကြပြီးတော့နေမကောင်းဖြစ်တော့တထေးကသူ့ဆွန့်ပြစ်လိုက်တယ်ဟောအဲ့လိုမျိုး သွ ಾಸ ရမရှိနေစရာမရှိစိတ်ကူဖို့လည်းအစင်မပြည့်တဲ့အခါမှာဘာလုပ်လိုက်လဲဆိုတော့သူညှော်လင်းခြင်းနေအားလုံးကိုသူစွန်ပြလိုက်တယ်လမ်းမေးမှာပဲနေတော့တယ်ဒါနဲ့ကျမတို့ဖွဲ့တွေသွားပြလို့ဆိုဧဝံဂေလိဟောတယ်ဟုံးစဲရီခေါ်တတ်တယ်ရဲနှုတ်ဘော်တော်တွေဝင်းငါတယ်သူပြောတယ်အလုပ်တွေရှာပေးမယ်ကျမတို့ပြီတော့ street people တွေကိုကူယူဆိုင်ပြီတော့ချစ်စုပေးတဲ့ center တခုကိုလည်းကျမတို့တည်တဲ့အတွက်သူအဲ့မှာသွားနေပါလို့ပြောတဲ့အခါသူဘာပြောလဲဆိုတော့ หนีปูละล้ําหมดมาไปหนีเมอะลุ้เลไม่ลุ้ตุเมียจุยดาไปตุซาเมเฮ้จมรอะลงอะอั้นโอ่เรฮ่างารุเรอ่ะโนบลุอะลุ้ไปลุ้บลุโนลุ้ปี้รอหนีจ่ามาไทบลุพี้ลุ้ตุอ่ะไม่ลุ้ฉินโนดาเลตะเก้เน่โนญานเลยังก้าวเน่บွေยะปัญญาตะเตียวบ้าลุ้เลตุ้ยเหมี่ยวลิ้นจินนี่อะลงโนตุลึ้ชะไลลุ้ผิดตะบ้างะตุไม่เหมี่ยวลิ้นจินโนเหมี่ยวลิ้น သိခံရတယ်အဲ့တော့သူဒီမခံချင်တော့ဘူးဖြစ်တယ်အဲ့ဒီအရာကသူ့အတัวပြမှန်းလို့နေအဲ့တော့လူတွေအထင်းသေးရင်သေးပါစေမနက်ဖြန်တော့မစင်စားဘူးညနေတော့မစင်စားဘူးနောက်တနားရီတော့တော့မစင်စားဘူးဘာလို့ဟိုမှာလည်းကြီးမဆိုင်ဖိနေလဲလမ်းမှာပဲနေတော့တာဖြစ်တယ်ကျမတို့တကယ်ပဲစိတ်မကောင်းဖြစ်ရသာမန်ညီမမမတို့ကျမတို့ဘာလို့ဒီအရာကိုပြောနေရတာလဲဆိုတော့ ကျမတိ <S <S ု <S <S ့လေခုလိုခက်ခဲတဲ့အချိန်မှာမျောလင်းချက်ဒီလက်မလွတ်လိုက်ဖို့ရတယ်အာဗရားတာယာဖို့တော့25နှစ်စောင့်ရတယ်လန်တဝတ်မမများအကေလို့သူမျောလင်းချက်ကိုလက်လွတ်ပြီးတော့သူရုံကြည်ခြင်းတက်တွေကိုပြန်သိမ်းလိုက်မယ်ဆိုရသူဟာလူမျိုးကြီး parking ဖြစ်လာမှာမဟုတ်ကျမတို့လေတီးခံရတဲ့ကာလာတစ်ခုခုရောက်နေတာဖြစ်တယ် သမိခနာဖြစ်တယ်ဆက်လပ်ပြီးတော့ကျမတို့ဆောင်းမှာတီးခ <laughs> င်ရမကြတော့ဘူးဖြစ်တယ်ကျမရဲ့အသေးမှအထွေးခံစားရတယ်မကြတော့ခနာပါပဲပြန်သူကမိစွေကိုအစုံအထိအနားယူလို့မရဘူးဖြစ်တယ်ဒီခက်ခဲပြဿနာတွေကမိစွေအစုံအထိအနားယူလို့မရဘို့ကျမတို့အခုကာလသေးမှာဖြစ်နေတယ် ပြိုင်ကောင်းကြီးမင်္ဂလာရယ်အမေဆွေအပေါ်မှာရှိနေတာဖြစ်တယ်။တကားတွေကကြခင်မှာပွင့်လာတဲ့အခါမှာအရင်ကတင်ခံစားရတဲ့ကောင်းကြီးမင်္ဂလာထသာပြီးကြီးမတဲ့ကောင်းကြီးမင်္ဂလာတင်ခံစားရမှာဖြစ်တယ်။တခါလီမှာကျမတို့တကားတွေပိတ်တဲ့အချိန်မှာတခါလီညမှောင်တဲ့အချိန်မှာကျမတို့နာမလဲနိုင်ဘူး။ဘာကြောင့်မှောင်တာလဲ။ဘာလို့တကားတွေပိတ်နေတာလဲ။ငါတို့မွန်ချက်တဲ့ငါတို့ဘာမှလုံးလုံးမရဘူး။ ဒါပေမဲ့ညီကောင်မတို့ညအမှောင်ဆိုတာမရှိဘူးဆိုရယ်ကျမတို့တွေအနာယူရတဲ့အချိန်ရှိမှာမို့ညအမှောင်ထင်းမှအများကြီးကောင်းကြီးဖြစ်တဲ့အရာတွေရှိတယ်။ဥပမာညဆိုတဲ့အချိန်ကလူတွေအတွက်အိပ်စက်အနားယူတဲ့အချိန်ဖြစ်တယ်။ညဆိုတဲ့အချိန်ကလူတွေ cell တွေဟာပြောင်းလဲပြီးတော့ renew ဆိုတဲ့အသက်ပြန်လဲပြုပြင်ခြင်းဖြစ်တဲ့အချိန်ကညသက်ောင်ပဲဖြစ်တယ်။ညအချိန်ပဲဖြစ်တယ်။ အဲ့ဒီညအချိန်ကကျမရည်သက်သားမှာ grow ဖြစ်တဲ့အချိန်ဖြစ်တယ်တိလားတင်အရက်ရှည်တဲ့အချိန်လက်သေးတွေရှည်တဲ့သပင်တွေရှည်တဲ့အချိန်ကညမဟုတ်ဘူးညမှာဖြစ်တယ် grow ဖြစ်တာအဲ့တော့ကျမတို့မတိနိုင်တဲ့ကောင်းကြီးမင်္ဂလာရီကအခုလိုကာလာမျိုးမှာဖယောင်းထခင်အလုလုံနေတာဖြစ်တယ်ဒါပေမဲ့လူအနေနဲ့တော့နားမလည်နိုင်ဘူးဒါပေမဲ့ဖယောင်းထခင်တင်ချာပါတင်ဒရမအခုချိန်မှာအလုလုံနေနေဆိုတော့ယုံကြည်ခြင်းမျက်စိနဲ့မြင်ရအောင်ဒီကမ္ဘာမှာတော့ အမေအဲရဆလပြီတော့သီးခမ်းရအောင်ဒီကလာတဲ့မှာငါတို့ဆလသီးခမ်းမယ်ကျမနောက်ပြီးတော့ပြောတယ်အကယ်လို့များစားစရာမရှိဘူးဆိုရင်တော့မှအသာဆောင်ပြီးတော့ကျမစုတောင်းလိုက်မယ်လို့နော်အဲ့လိုပြောလို့ကျမစားစရာမရှိရတော့ပြောကြတယ်မဟုတ်ပါဘူးဒါပေမဲ့အကယ်လို့များနော်ဖြစ်ခဲ့နေဆိုရင်လားဒါပြလို့လေဆိုတော့စားစရာမရှိလို့ကျမဖေဟာကိုစွန့်လွှတ်မှာမဟုတ်ဘူးစားစရာမရှိလို့ကိုယ့်ရဲ့ဘဝကြီးကို သောမြောင်းတဲ့ကိုတချလိုက်မှမဟုတ်ဘူးအခက်ခဲတွေကြုံရလို့ဒါတွေအားလုံးကိစုံမဟုတ်ဖခင်ရှင့်နေသေးရွေးကျမတို့မှာညှောလင်းနေရရှိနေသေးတယ်ဖခင်ရှင့်နေသေးရွေးကျမတို့မှာမနှက်ဖြန်စွာရှိနေသေးတာဖြစ်တယ်မနှက်ဖြန်စွာရှိနေသေးသည်တွင်ညှောလင်းခြင်းဆိုတာလည်းရှိနေသေးတယ်အာမင်ဟဲ့လမ်းမလွတ်လိုက်ပါနဲ့ဒီကာလမှာဟာလေလုယားအဲ့တော့ဆက်လက်ပြီးတော့သီးခန့်ပါအဲ့တော့ အဘရေဟာတီးခံတဲ့အတွက်ကြောင့်မို့လို့နောက်ဆုံးမှာသူ့ဖယားတစ်ခါလူမျိုးကြီးဖြားကင်ဆိုတဲ့ destiny ဟဲကိုသူအရောက်လှမ်းလာနိုင်ခဲ့တာဖြစ်တယ်။အဲ့တော့ဂျမရူလေးပဲဖယားပေးထားတဲ့ไอ้ destiny တဲ့ကိုအရောက်လှမ်းလာနိုင်ဖို့ရံအတွက်ဆက်လက်ပြီးတော့တီးခံရအောင်။အာမင်။ဟောပဲဂျမအနေနဲ့နောက်ဆုံးတစ်ခုဒီယာလေးကိုပြောပြခြင်းရှင်။ ကျမတို့ဒီခံပါလို့ပြောတဲ့အခါမှာကျမတို့ကခံဖို့ရန်အတွက်ပဲဟုတ်လားကိုကိုဝစ်တင်းဆိုရဲဗစ်တင်းဆိုတာခံရတဲ့သူကိုကိုခံရတဲ့သူအနေနဲ့ပဲမြင်ပြီးတော့သွားဖို့ရန်အတွက်မဟုတ်နော်အဲ့တော့ကျမတို့ကသီးခံနေဆိုတာခံလိုက်ပါလို့ဖခင်ကပြောနေတာမဟုတ်အဲ့တော့နားလေဖို့ရန်အတွက်လိုအပ်တယ် တိခံမှလို့ဖခင်ပြောတဲ့အခါမှာကျမတို့ကဖ ياء သခင်ကကျမတို့ကိုပြေတနာတွေကိုကြိတ်မိတ်ခံဟလားခံစားလိုက်အဲ့လိုမျိုးပြောချင်တာမဟုတ်တိခံတယ်ဆိုတာကဖ ياء သခင်ရဲ့နှုတ်ကပတ်တော်ကိုဆက်လက်ပြီးတော့ယုံကြည်ခြင်းဖြစ်တယ်ဆက်လက်ပြီးတော့ဂိုင်ဆွေးခြင်းဖြစ်တယ်ခုနကတော့ကျမပြောသလိုပဲတိခံခြင်းကဘာမှဆက်စည်ခြင်းခံရရတယ်လေယုံကြည်ခြင်း PR ရင်းဂျုံလာတဲ့အခါမှာတီးခန်ချင်တိုးပွားလာတာဖြစ်တယ်။အဲ့တော့ကျမတို့ရဲ့တီးခန်ချင်းကကျမတို့နှုတ်ဘက်တော်ယုံကြည်ခြင်းဆက်ဖရရဲ့နှုတ်ဘက်တော်ကိုဆက်လက်ပြီးရုံကြည်ခြင်းနဲ့တွားရမှာ။ဘုမန်ဆောဘဇုကျမတို့ကအမီသားစုတွေเนาะအချို့မှာဆိုရင်ပြည်ကြားမိမောင်တစ်ချိန်လုံးရိုက်အဲ့တော့အဲ့လိုမျိုးရိုက်တဲ့အခါမှာမိမောင်ငါတီးခတ်မယ်ဆိုပြီးတော့ ဒီယောက်ျားရိုက်တာဝယ်နေတိုင်းခံပြီးတော့နေဖို့ရန်တော့ပြောတာမဟုတ်အဲ့လိုပြောလို့လဲပြန်ချပါလို့ပြောခြင်းတာမဟုတ်စကားဆုံးအောင်ပြန်နှားထအောင်เนาะအဲ့တော့ဒီယောက်ျားတို့နေတိုင်းရိုက်တယ်နေတိုင်းခံရတယ်ဒါပေမဲ့သူသီးခံနေဆိုတာကိုရိုက်တာနေ့စဉ်ငါစက်ခံမင်းနှစ်ပေါင်းများစွာငါသားတမီးကြီးတဲ့အထိငါစက်ခံမင်းသူပြောင်းလဲလာမှာပါဆိုပြီးတော့ထင်းတဲ့စိတ်နဲ့ဆက်သွားဖို့ပြောတာမဟုတ်သီးခံခြင်းဆိုတာအဲ့လိုမဟုတ် သင်ကလူတယောက်ကိုသူလုချင်တာလုပါစေတနည်းပြောင်းလဲလာမှာပါလို့မျှော်လင့်နေချင်းကညီကမှမရောအဲ့ဒါတီးခံချင်မဟုတ်အဲ့လိုလူတွေလည်းတကယ်မပြောင်းလဲဘူးဖြစ်တယ်တီးခံနေစော်ဘလိုမျိုးလေဒီလားသူတော့တော်ရိုက်တယ်ဖြစ်ကောင်းဖြစ်မယ်တော့တန်ပေါ်မှာအနိုင်ချင်တာဖြစ်ကောင်းဖြစ်မယ်အလုံရှင်းနေတန်ပေါ်မှာမတရားတာဖြစ်ကောင်းဖြစ်မယ် တပည့်ကင်းဆက်လာတီးခံနေဆိုဗာလေးဆိုသူလိုငေါအောင်လုတ်ချင်တာလို့ပါစီငါခံလိုက်မယ်အချိန်တန်ပြောင်းလဲလာမယ်မဟုတ်ဘဲနဲ့တကအဲ့ဒီအချိန်မှာမပါလို့မယ်ဖရဲရဲ့နှုတ်ခဘတောကိုင်းဆွဲမယ်ဖရဲရဲ့နှုတ်ခဘတောကိုချင်းညာမယ်နှုတ်ခဘတောကိုတေယုံကြည်မယ်သင်းဆူတောင်းမယ်သင်ခင်မုန်းတဲ့ပြောင်းလဲလာဖို့ရန်တော့ဆက်လက်ပြီးတော့သင်ယုံကြည်ခြင်းထားမယ်ဆက်လက်ပြီးတော့ဆူတောင်းမယ်ဆိုရင်အဲ့ဒီအရာကတင်း ဒီခင်ချင်စစ်တယ်ဖယားတခင်ကကျမတို့များများခံရမှာเนาะတမျက်နာမှာညိုကွင်းเนาะအကွင်းတွေအကွင်းတွေတစ်ခုလုံးပြေးလာမှာဖယားကအော်မင်းတော်တော်တီးခတ်နိုင်တယ်လို့တတ်မှတ်ပြီးတော့တင့်ကိုတင်ရင်ခွန်ဘွန်တယ်เนาะတင်ရင်အလौရှင်ပြောင်းလဲရတဲ့အခွင့်ကိုဖယားပေးတော့မဟုတ်ရှင်းရှင်းလေးနားလည်စီချင်တယ်တင်တစ်ချိန်လုံးခံနေရတာကိုဖယားကကြည့်ပြီးတော့မ อ๋อအချိန်ရေ Jews, so ာက်ပြီငတ်သားသမီးတော်ခဏနေရှိသွားပြီဆိုပြီးတော့ပြောင်းလေးပြေးတာမဟုတ်ဘူးအချိန်လေးတည်း။အဲ့ဒါလည်းမဆိုင်ဘူးဖြစ်တယ်။အဲ့ဒါလည်းလုံးဝမဆိုင်ဘူး။ဘုရားသခင်ကဘာအကြည့်နေရလဲဆိုတင်းယုံကြည်ခြင်းကိုကြည့်နေတာ။ဘုရားသခင်အလုံးလို့တဲ့ခါမှာတင်းခံရတဲ့အပေါ်မှာအလုံးလို့တာမဟုတ်။တင်းရဲ့ယုံကြည်ခြင်းအပေါ်မှာအလုံးလို့တာ။တခါမှဘုရားသခင်ကတင်းတင်းခံနေရတဲ့အရာကိုတနာပြီးတော့လွတ်ပြေးတာမဟုတ်။ဘုရားသခင်တင်းရဲ့ယုံကြည်ခြင်းရှိတယ်နဲ့အညီ အလုံးလုံးတဲ့ဖရရားဖြစ်တယ်ဖရရားနှုတ်ကပတ်တော်အပေါ်မှာဖရရားကအလုံးလုံးတယ်တင်ယုံကြည်ခြင်းအပေါ်မှာဖရရားကအလုံးလုံးတယ်တင်အနေတိုင်းပဲခံနေတယ်မိသားစုတွေမှာအလားဒါမှမဟုတ်ရေအလုံးသေးမှာပဝင်းခြင်းမှာအမြဲတမ်းခံနေရတယ်အာအနိုင်ကျင့်တာခံရတယ်ရိုက်တာခံရတယ်စကားနဲ့ထုံနှက်တာခံရတယ်ဒါပေမဲ့အဲ့ခံနေရတာတိုင်းမဲ့စက်ခံနေမယ်တွားနေတာကိုဖရရားကသီးခံတယ်လို့ မြင်တာမဟုတ်ဘူးဖြစ်တယ်အဲ့ဒီအသေးလေးမှာနှုတ်ခဘတော်ကိုဆက်လက်ပြီးဆွဲလန်းနေတယ်နှုတ်ခဘတော်ကိုဆက်လက်ပြီးယုံကြည်နေတယ်ဆက်လက်ပြီးဘုရားသခင်ဂဒီတော်တွေကိုချိန်ညာနေတယ်အာဗြဟံလိုပဲငါလူမျိုးကြီးရဖခင်ဖြစ်တယ်ငါလူမျိုးကြီးရဖခင်ဖြစ်တယ်သူရဲ့မိမစာရာကိုလည်းချိန်ညာတယ်လူမျိုးကြီးမိခင်ဖြစ်တယ်သူယုံကြည်ခြင်းနဲ့သူယဘုရားသခင်ပေးထားတဲ့ဂဒီတော်တွေကိုဆက်လက်ပြီးဆွဲလန်းပြီးတော့ချိန်ညာနေခြင်းငါတီးခံခြင်းဖြစ်တယ်ညီကိုမောင်လုံးမတော့ တီးခံကြင် ਦੀ ယုံကြည်ခြင်းနဲ့မပအောင်ဆိုလို့ရှိရင်ကျမတို့တီးခံကြင်ဟာတီးခံကြင်မဟုတ်ဘူးအဲ့ဒါကဘာလဲဆိုတော့အရှုံးပေးခြင်းဖြစ်တယ်အရှုံးပေးခြင်းသင်တို့ရိုက်နေတဲ့ဒုက္ခကိုအရှုံးပေးလိုက်တာလောက်ချင်တာလောက်ကွာအဲ့ဒါယုံကြည်ခြင်းနဲ့မပဘူးစိတ်လျှော့လိုက်ခြင်းဖြစ်တယ်လက်မြအောင်ရှုံးပေးလိုက်ခြင်းဟယ်လိုညီကိုမတို့ဖယားသင်ကံကျမတို့ကိုအရှုံးသမားတွေမဖြစ်စေခြင်း အရှင်သခင်မအသွေးခေါ်နေလောကကြီးဒီမှာရှောက်လှမ်းနေသူတွေမဖြစ်စေချင်။အာမင်။ကျမတို့ကိုဖခင်ကယုံကြည်ခြင်းပြင်းနဲ့တီးခန်နေသူပဲဖြစ်စေချင်တာ။အဲ့ဒါတီးခန်နေဆိုတာကခံလိုက်ပါကွာငါသ aya ဆိုပြီးဖေယားကပြောတာမဟုတ်ဘူး။ယုံကြည်ခြင်းကိုဆက်လက်ကြိုက်ဆွဲပါ။ခရစ်တော်အထဲမှာတင်ရတဲ့အောင်မြင်ခြင်းခရစ်တော်အထဲမှာတင်ရတဲ့ဂတိတော်တွေကိုဆက်လက်ပြီးတော့တီးခန်ခြင်းနဲ့ကြိုက်ဆွဲနေခြင်းဖြစ်တဲ့။ အဲ့ဒီဂတိတော်တွေတင်မရှိဘူးအဲ့ဒီနှုတ်ကပတ်တော်တွေတင်မရှိဘူးအဲ့ဒီယုံကြည်ခြင်းတင်မရှိဘူးဆိုရင်ဆရာတီးခန်နေတာမဟုတ်ဘူးသင်ကအယုံပင်းနေတာဖြစ်တယ်အဲ့တော့ကျမညော်လဲ့နေဒီနေ့မှတီးခန်ခြင်းကဘာလဲဆိုတာရှင်းရှင်းလင်းလင်းမြင်တွေ့လိုက်မယ်လို့ကျမယုံကြည်တယ်။ပြီးတော့အဲ့ဒီတီးခန်ခြင်းကိုလက်မလွတ်ဘဲဆက်လုပ်ပြီးတော့ကျမတို့ကောင်းဆွေးရအောင်အာမင်အခုကာလမှာ အထူးတဖြင့်ကျမတို့သီးခံဖို့ရန်အတွက်လိုအပ်တဲ့ဒါဖခင်ကျွန်မကိုစကားပြောတဲ့အရာဖြစ်တဲ့မကြခင်မသင်တို့အကောင်းဆုံးသောနေ့ရက်တွေလာတော့မယ်။နော်သင်လူတွေသီးခံပါနော်ကျွန်တော်ရဲ့အခြေအနေတွေအခုကြောင့်ရတဲ့အခြေအနေတွေကိုသီးခံပါ။အမေနှုတ်ခဘတော်နဲ့အထူးသီးခံရအောင်။နှုတ်ခဘတော်တဲ့မှာမရှိသေးဘူးဆိုရင်မိ쇠ဒီနှုတ်ခဘတော်ကကဘာပေါ်မှာလေ ယာယီဘူးရန်တော့အရွယ်ဆုံးပဲဖြစ်တယ်။အခုဆိုလူတိုင်းမှာဖုန်းရှိတယ်။ဖုန်း裡面မှာ download လုပ်လို့ရတယ်။အခုလိုမျိုး YouTube တွေမှာ Internet တွေမှာနှုတ်ကဘက်တရီများစွာရှိတယ်။အဲ့ဒါဘာလို့လဲဆိုတော့မိတ်ဆွေကိုဖျားသိပ်မြှော်လင့်ခြင်းမကုံစီခြင်းလို့ထည့်ပေးထားတဲ့အရာဖြစ်တယ်။အဲ့ဒီနှုတ်ကဘက်တရီကိုနားထောင်မှာအဲ့ဒီမှာပြောထားတဲ့အရာတွေကဖျားသိပ်ကင်တဲ့ယုံကြည်ခြင်းကိုတိဆောက်ပေးနေတာဖြစ်တယ်။ဒါမဲ့အဲ့ဒီယုံကြည်ခြင်းတွေဟာအဆုံးမှသင်ပိုင်ဆိုင်ရဖို့ရဲ့အတွဲ့သင်ဒီခံဖို့ရန်အတွက်လိုအပ်တယ်။ အမေကျမလေးအတူတူကဆူတောင်းရအောင်အားလုံးပဲကျမယုံကြည်အခုကာလမဖျက်ခင်မိဆွေအသက်တာတွေမှာဒီခံချင်းနဲ့အတူတူသွားစီချင်းလေကျမတို့အကယ်လို့မြတ်ခံချင်းနေမရှိခဲ့ဘူးကျမတို့ရဲ့အသက်တာတွေမှာမျောလင်းခြင်းတွေလက်လွတ်ဖို့တွက်စဉ်းစားနေတယ်လွေတဲ့လမ်းကိုပဲလိုက်ဖို့စဉ်းစားတယ်နောက်ပြတ်ဆုတ်မယ်အိမ်မက်တွေမမတ်တော့ဘူးငါပင်မန်းနေငါမိုးတယ်လို့စဉ်းစားနေတဲ့သူတွေဒီနေ့ကျမတို့ဆက်ကပ်ရအောင်ပြန်လေပြီးတော့ခရစ်တော်ရဲ့အထက်မှာဆက်ကပ်အောင်ကျမတို့မှာကျမတို့ယုံကြည်ခြင်းမရှိတော့ဘူးဆိုကျမတို့က เพราะว่าအလကားပဲဖြစ်သွားရင်ဒီကောင်မောင်တို့သင်ကဘဝရမ်းတန်ဖို့ရှိတယ်။ဖရဲရဲ့အတွေးတော်နဲ့ဖရဲရဲ့အသက်နဲ့ရွေးလုံထားတဲ့အသက်တာဖြစ်တယ်။တိတ်ကိုတန်ဖို့ရှိတာ။ဒါကြောင့်မလို့ကျမတို့ကဒီနေရာမှာပဲလက်လွတ်လိုက်လို့မရဘူးဖြစ်တယ်။ ကိုယ er ်တ as ို ari, awa, ့ရဲ့အထဲထဲမှာကျမတို enne, ့ကဆက်လက်ပြီးတော့ယုံကြည်ခြင်းနဲ့ဆက်လက်ပြီးတော့ကျမတို့တီးခံမှုလို့အတည်း။ဟိုဖာဖရကိတသမီးရဲ့အသက်တာဆက်ကပ်ပါတယ်။ကိုတို့တသမီးရဲ့အသက်တာဟာတန်ဖိုးရှိတဲ့အသက်တာဖြစ်ပါတယ်။ကိုတို့ပေးထားတဲ့ဂတိတော်တွေများစွာကိုတို့ပြင်ဆင်ပေးထားတဲ့ရည်ရွယ်ချက်နဲ့အနာဂတ်တွေများစွာရှိတဲ့အသက်တာတွေဖြစ်ကြပါတယ်။ကိုတို့ဒီအသက်တာတွေကိုလွယ်လွယ်နဲ့လက်မလွတ်ဖို့ရတယ်တသမီးတို့စုတောင်းပေးပါတယ်။ဖာဖရကိတို့တအူးချင်းစီတိုင်းဟာဒီမှာကြည်ရှုနေကြတဲ့ညီကိုမ မာရဲကိုရောပြန်လှည့်ပြီးတော့နားထောင်နေညီကောင်မောင်မာတက်ရောက်ချင်းစီတိုင်းအတက်တာကတိတ်ကိုတံပိုးရှိပါလေအဖသူတို့ရဲ့အတက်တာဟာကိုရောရဲ့ပြင်ဆင်ပေးထားတဲ့နေရာတွေက မကြခင်မှာပြွန့်တော့မှာဖြစ်တော့ကြောင့်လေကျေဇူးတင်တယ်။ဒါပေမဲ့အဲ့ဒီအချိန်တိသားသမို့လားတီးခတ်မီ sound တဲ့သူတွေဖြစ်စေပါအဖမျောလင်းချက်တွေလက်လွတ်လိုက်တဲ့သူတွေမဖြစ်ပါစေနဲ့။ယုံကြည်ခြင်းနဲ့လက်လွတ်လိုက်တဲ့သူတွေမဖြစ်ပါစေနဲ့။အဖဖျားတဲ့ကေသူတို့ဟာဆက်လက်ရဲရင့်သောသူတွေဖြစ်စေပါ။ဆက်လက်ယုံကြည်ခြင်းအားကြီးသောသူတွေဖြစ်စေပါ။ဆက်လက်ပြီးတော့ဖျားတဲ့ပတ်သက်ပြီးစိတ်အားကြီးတဲ့သူတွေဖြစ်စေပါ။ဆက်လက်ပြီးတော့ဖျားတဲ့ပတ်သက်ပြီးလှုံ့ဆန့်စိတ်တွေကြီးမားသောရှိတဲ့သူတွေဖြစ်စေတော်မူပါ။ဆက်လက်ပြီးတော့ဖျားရဲ့အထင်းမှာသူတို့ဟာအောင် မေဒူရီဖြစ်တယ်ဆိုတဲ့အရာကိုမျော်လင့်တော့သူတွေဖြစ်စီပါကဘာဦးကျမ်းမှာကိုရာအာရနဲ့အေးဝဂတိပေးထားတယ်လို့ပဲအီမြကြီးကိုအောက်ဆိုးရမယ်ဟိုတောဘွားဇီမေဒူရီမြားပြဇေရဒူရီဖြစ်တယ်ဆိုရယ်ကောင်းကြီးမင်္ဂလာဟာယနေ့ပဲလေတို့အပေါ်မှာရှိနေသေးပဲဆိုတော့ကိုညင်တော့သူတွေဖြစ်စီပါအဖာ သူတို့ဟာတာမန်တူတွေမဟုတ်ပါဘူး။သူတို့ဟာဒီတရိတ်ဆန်တွေရမကကိုရွှေးမွေးနေလေဆိုရင်သူတို့ဒီမျက်ကကိုခယူဆိုင်တယ်ဆိုတော့ကိုတိစီပါ။သူတို့ဒီတရိတ်ဆန်တွေထထအောင်မပို့ပြီးရက်တဲ့တွေတွေဖြစ်ပါတယ်အဖ။အဲကြောင့်သူတို့ရဲ့အသက်တာကိုတန်ဖိုးထားတဲ့စေပါ။သူရဲ့အနာဂတ်ကိုတန်ဖိုးထားတဲ့စေပါအဖ။တိတ်အတွက်ကြောင့်လို့သူတို့ကိုကိုရောအမြင်ကိုဖွင့်ပေးပါ ဒီခံနိုင်တဲ့စိတ်သဘောကိုတော့ပြေတော်မူပါဖာဟိုတော့ယုံကြည်ခြင်းနေဟိုစစိချင်းခံရတဲ့အခါမှာသမီးတွေတီးခံခြင်းတိုးပွားလာပါတယ်။အဲသမီးတွေအထက်မှာတီးခံခြင်းရှိမရှိပေါ်လာတယ်လို့သမီးတွေတီးခံခြင်းနေဟာလည်းထိုးအခါမှာတိုးပွားလာပါတယ်ဖာ။အဲဒီအတွက်ကြောင့်မလို့ဒီမှာရှည်ရည်ညီကုန်မှောင်ဓမ္မလက်မလှုပ်ဖို့ရဲ့တော့သမီးစူတောင်းပြီးပါတယ်။စူတောင်းပြီးပါတယ်ဖာ။အိုရာမရှာခရာမစိခေရာဘရှာရာဘခေရာဘစိခေမကြခင်မှာသရရဲ့ရှေ့တကားတွေပွင့်တော့ လိုဝင်ခံပါလေနှုတ်ခဘတော်ရေကတိတော်ကိုကြီးညာပါလေကိုတို့ဖွဲ့တဲ့ကောင်ဘသူကမှမပိတ်နိုင်ဘူးလို့ဝင်ခံပါလေမာနဲ့လည်းမပိတ်နိုင်ဘူးလို့ဝင်ခံပါလေလမ်းမရောက်နေညကောင်မကလမ်းအမှန်ကိုကိုတို့ပြန်ခေါ်ပြတော်မူပါတို့တို့တို့အူးချင်းစီတိုင်းဟာတကယ်ပဲလမ်းမှန်မှာပြန်ရောက်လာဖို့တော့ကောင်းချင်းပြပါလေတို့ကခံရတဲ့သူတွေပဲမဟုတ်ပါဘူးတို့ကနှုတ်ခဘတော်ကင်ဆွဲတဲ့သူတွေဖြစ်ပါတယ်တီးခံချင်းနဲ့နှုတ်ခဘတော်ကိုဆောင့်နေသူတွေဖြစ်ပါတယ်ညုံချရတဲ့သူတွေဖြစ်ပါတယ် ကျားကင်တူဝချီမြャလဲကောင်းချီပေးပါချီမြャလဲကောင်းချီပေးပါကိုရောရောပါကိုကိုရောဟပြန်လေပြီးတော့ကောင်းချီပေးတဲ့အခါရခင်ထက်နှစာပတာရွေးကောင်းချီပေးတယ်လို့သူတို့ရဲ့အတွက်တာမှလည်းရခင်ထက်နှစာတာရွေးကောင်းချီခန်စားရစေပါအရင်ဆုံးဆုံရှုံသွားတဲ့အရာအစားပေါင်းများစွာပြန်လေတိုးပွားခြင်းနဲ့သူတို့သက်တာကိုပြန်လေကောင်းချီပေးပါပါဖះရတဲ့ခေကိုရောခဏတာကိုတီးခံနိုင်နေတူရီကိုရောအဲ့ဒီတီးခံနိုင်နေစိတ်သဘော shiro duri chipa mi jaw to ni shutdown bi bae phaya ga pyo le nga te mu ti khan nai ne tu phit si chin nga le lu le mya so ti khan le nyi ji ho la de kha ne 30 crypto wa ti khan khe le 30 pi de akha ma ba crypto sa de mi a mu lo saung le ne 30 lo lo ba na mai lakha ko ma ma pya bae me lu da te yak ke de tu ti khan chin le saung khe le a rei pye tu te ya de nei ma le bae crypto ha tu ye မောင်ဂျင်ဂျင်းလေးကိုတီးခမ်းချင်တဲ့ကာနိုင်ကိုတတ်ခေတာဖြစ်တယ်။ခင်ဗျားကဒီကိုလည်းတီးခမ်းတယ်။ကျမတို့လည်းပဲခင်ဗျားနဲ့တူတော်သူတွေဖြစ်တယ်ဆိုရင်တီးခမ်းတဲ့တဲ့သူတွေဖြစ်ဖို့လို့လေ။ခင်ဗျားကတម្រကိုရနေတူတော်သူတွေဖြစ်စီပါ။ကိုရနေတွားလာလို့ရရတဲ့သူတွေဖြစ်စီပါ။လွယ်လွယ်နဲ့လက်လျှော့တဲ့သူတွေမဖြစ်ပါစေနဲ့။ ဝင်အသီးတွေကဆိတ်ရှင်အသီးကိုသားသမီးတွေကိုပေးတော့ဂျေဇုဘုရားယေရှုဘုရားနာမနိုင်တင်ကောင်းချီးပေးလေဂျေဇုနာမရေဘာအာမင်အာမင်ဒီကမမတို့အခုကာလဟာတင်တ <laughs> ော့အကောင်းဆုံးသောကာလဖြစ်တယ်ခရီးသခင်တင့်ကိုအရင်လောကမတိခဲ့တဲ့နေပေရီမှာကျွန်တော်တို့တိုးတက်စီးလीတာဖြစ်တယ်ကျွန်တော်ဒီကာလမှာမတွားခင်ဒီနှုတ်ခွက်တော် နာလေနိုင်မှာမဟုတ်အရင်ကာလမှသိရင်လက်တွေ جما ရွတ်ကြာမှာမဟုတ်အတော့ကာလရေးမှာဖရာကြီးကောင်းချီးရှိရာဖြစ်တယ်အရောက်ချင်းစင်းကိုဖရာတိကေကောင်းချီးပေးပါစေဖရာတိကေမချာခင်မမိတ်ဆွေတို့အကောင်းဆုံးတော့တကားတွေဖွင့်ပေးလာတော့မှာဖြစ်တယ်ဖရာခင်ကောင်းချီးပေးပါစေ